Tete male babaji, lokhadde dele babaji. Hola. Eri liba dede luga chiraule kaumbaji, lele saumbaji. Dejavi, hubekan dangane dware. Now got a tainted bottle, where shall me, chow song shall me, dai bida de go go long shall dame. Now, slotted bottle de John Liga, I see the love lord, the juju in a ganga, quali me. Majagan to duga babele, hovekan, shite bot. Hovekan, demi bide, so your janduriga, buagane di vegan, la bido, jam bide, lo young live shide. Hobe gambo de doa vile soja breda. Ha di liji jire tabi kelo madobu nga ain tambi judame sovi, but do not tang doa dele. Jire mabataga rabe, hobe gang yawin, limlo, telemlo, quelemlo, bamlo, kolo jire tabi. No? Digging it, boy do breda rabe nama jile. Tibe gamala. Leave out of my yaw de vula. Viva yoya. Leave a devil, Yamre Tavadura Gondo, cheat out by Ella. Cheat out so that the la morality. Gojin de Yamashin, cheat the Lulu, be mama yet tea mayau. Hola? The la machine bogodi, cheat the Lulu, leave all ma yet. ตีနိုင်ခွင့်မရှိဘူးတဲ့သီလဆိုတာအောက်ချေဟုတ်လားဒါဆိုဉာဏ်ရှိတဲ့ပရိသတ်ချဲ့၍သာစဉ်းစားပါသီလကိုအခြေမပြောပါရစေနဲ့နောက်မဲခင်ရှင်ပါဘိုင်းကြတာဒါအခြေခံတော့လက်နှစ်ဖက်ကောင်းပါစေဘုန်းကြီးပြောတဲ့စကားမမေ့နဲ့သီလဆိုတာခြေတော့သီလမရှိတဲ့ပုဂ္ဂိုလ်ဒီခြေပြတ်နေတဲ့လူလိုပဲ ဟိုဘက်ကောင်ကိုဖြတ်သန်းမဲ့လှေကြီးပေါ်မှာရက်တီးရမရဘူးကိုကျင်းတရားကင်းတဲ့လူဒီလောကကြီးမှာရက်တီးရမရဘူးဟုတ်လားတလောက်ဆိုလုံလောက်ပြီလက်နှစ်ဖက်ဆိုတာကတော့ကိုယ်ကပြောခဲ့တဲ့တတ္တာလက်ဆိုတာကဖုန်းတို့ပရိသတ်ကြီးလက်သည်မစင်ကျင်ကြီးကျင်ငယ်အညစ်အကြေးများကင်ကျင်သလား လက်ကလေးကကင်တော့မယ်ဆိုဟာပူမဲ့ဟဲ့မကင်နဲ့မစင်ဟဲ့မကင်နဲ့ဘာကင်လဲကောင်းတာလေးမှယူကင်နဲ့ဒီလက်ဟာဟုတ်လားတရားတရားဒီဘယ်တော့မှဘုရားပရိသတ်ကြီးမကောင်းမှုတွေကိုမကင်တွယ်ဘူးတတ္တာဆိုတဲ့လက်ဒီမကောင်းမှုတွေကိုဘယ်တော့မှမကင်တွယ်ဘူးကောင်းမှုကိုသာလည်းကင်တွယ်ပါတယ် တဒါဆိုတာလက်နဲ့တူတယ်ဟုတ်လားတဒါဘာနဲ့တူတယ်လက်သည်မကောင်းတာကိုဘယ်တော့မှမကင်သလိုတဒါသည်မကောင်းမှုမှန်သမျှဘယ်တော့မှမကင်တွယ်ဘူးလို့မှတ်ပါအဲ့ဒါကိုစာလို့ပြောတော့တဒါအကောင်းတဲ့ပုဂ္ဂိုလ်ဒီမကောင်းမှုမှန်သမျှကိုမပြုတ်ကျင့်ဘူးတဲ့ဒီလိုဆိုတာ အဲ့ဒါကြောင့်လက်ကောင်းမှာပါဖြစ်လဲတက်ကိုကင်မိတယ်လက်ရှိမှာတက်ကိုကင်မိတယ်တက်ဆိုတာကလေကိုလှော်ဖို့ရန်တက်ဆိုတာကဝရိယလှော်ဖို့ရန်တက်ဆိုတာကဝရိယပုံကြီးတို့အဘိဓမ္မာပို့ချတဲ့နေ့မှာသုတ်တန်နဲ့အဲ့လိုဖြည့်ဆွပြီးပို့ချရင်ရတာပေါ်ပါတယ်နော် ဝရိယဆိုတာကဗါတယ်လေတက်လှော့တက်လို့ဆိုကြပါစို့နောက်ကထိန်းတဲ့တက်မဟုတ်ဘူးလှော့တက်လှော့တက်ကလှေကိုဗါလို့လေရွှေရှားစေတယ်ရွှေရှားစေတယ်ဝရိယကောင်းတဲ့လူကလှုပ်ကုန်မလှုပ်တော့ဝရိယအားနေတဲ့လူကလှုပ်ကုန်မလှုပ်တော့ဟုတ်လားဝရိယနေတဲ့လူကမိုးကလေးရွာတယ်ဆိုအိမ်ထဲမှာခွေးလို့မလာတော့ မလာတော့ဘုန်းကြီးတို့တရားပွဲကိုဆိုလိုတာမဟုတ်ပါဘူးယုံကြည်ချက်ကလည်းနဲတယ်ဝရိယကလည်းနဲတယ်ဆိုရင်ချီရောလဲရောမလှုပ်တော့ဟုတ်လား
chi lu lu le lu lu ta lu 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 ni ra ha yong chi jin ne wariya a ra jong tadan di wariya ko jesu pyu ba de ho la tadan di wariya ko jesu pyu ba de lu da lu ye khon a so ra a ra no sa ri yu yin bho yi do pa ri da ga ba lo mya tin mla ma dai Tada balam, wariya balam, tati balam, tamati balam, penya balam. Piramadena maradari ha jiri nyet nija maapshibat. Sao jira pyora mabau, no? Tada balam, wariya balam, tati balam, tamati balam, penya balam. Penalong pyolai. Tada sura, kon a. Wariya sura khon a tati sura khon a tamari sura khon a pinya sura khon a re bhavi do paridan ma a ben myu shi era bo bya supernatural power sura era ho kaung ngin ga ma lao no tada wariya tati tamari pinya da go bo nga ba lo thong no Bo nga ba so ro sit dat the ga bo ri twa ma chi le. Ho la. Mya Buddha pyo de bo mu ji nga yauk ga tada ye, wariya ye, tati ye, tamadhi ye, pinya ye. Bunyin ku ga tada ne wariya na khu re pyo ni de. Tati tamadhi pinya ko bunyin do ma pyo nai de ba u di ka ni. Tada le ne du de wariya lo de ne du de. Ho la. Wariya ga lu ye chi ri le de ko ta lou lou ne a lou lou se de wariya ga tara ga ba de le kaung nan le ku yue pi do kain twe de dilo mo la eh ri do a lou ta khu phit do hle le lou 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 ne kan ga khwa bi de no todo nau ga thain mo yan te ma ma pa bu so yin eh ri hle ha ba lo le Chao song tai me, where he went me, myo jen myo me, dilo mola. Eri do, li gu ting bu ya nao ga ba tap ya. Temma li te ku tap yi. Po yi do parita bang tu ra gong do, bawa gu binya ne ting ya de. Bawa tantara bin le ji gu, pshat tham me bu gu ri ha. A ting sura binya ve. Let sura tata ve. Chido sura. ตีละเวตีละကိုစေတသိက်ပိုင်းကပြောရင်ဘယ်စေတသိက်ကိုကောက်တီလာကိုငါးပါးတီလာရှစ်ပါးတီလာဆယ်ပါးတီလာပြောမနေနဲ့အဲ့ဒါသုတ်တန်နီးအဘိဓမ္မာနီးမှာတီလာဟာစေတသိက်ကောက်ရင်ဘယ်စေတသိက်ကောက်ခဲ့ပြီဒီကနေ့တော့ဆရာကြီးမင်းတင်မောင်းကလည်းမလာဘူးကိုတောင်မေ့သွားပြီဆရာမေးအောင် ဟောဒီပရိသတ်နဲ့ပေါင်းရင်အာကြီးမေ့တယ်တိလန့်ဆိုတာဝိရတိစေတသိက်ဟုတ်လားပေါင်းရင်တော့ဗိဓမ္မာပူချနေတာတော့မဟုတ်ဘူးဗိဓမ္မာမပါရင်ဘာမှပြီးကိုမပြီးဘူးတိလန့်ဆိုတာဘာစေတသိက်လဲဝိရတိဝိရတိဆိုတာရှောင်းတာဟုတ်လားအဲဒါကြောင့်တိလဆိုတဲ့ခြေထောက်မှာ ဝိရတိတဒါဆိုတဲ့လက်မှာအဲလက်မှာတဒါခြေထောက်ဆိုတာဝိရတိဟုတ်လားလက်ထဲမှာပါရှိလေတဒါဆိုတဲ့လက်ထဲမှာပါရှိလေဝရိယဆိုတဲ့လှော်တက်ရှိပါတယ်ပြီးတော့အဲ့ဒီလူကဘယ်ပေါ်မှာယက်ဘယ်ပေါ်မှာယက် လေပေါ်မှာလေပေါ်မှာအမလေးလေပြောက်သွားရင်တော့ဒုက္ခပဲလေမပြောက်ပါနဲ့ဘုရားတို့ပရိသတ်ရေသူအရေးကြီးဆုံးပဲလေတစ်စင်းဟာအရေးအကြီးဆုံးပဲနော်ဒီတော့ထိုးသူသေးလေပေါ်မှာယက်နေတယ်အဲ့ဒီလေကလေခွဲကြီးလားလေပေါက်ကြီးလားလေအကောင်းလားလေပေါ်ပါဗျာလေခွဲကြီးပေါ်စီးမိနေကြရင်ဘုရားတို့ပရိသတ်ဘာလို့ကအဲရှင်လေးပါလေးနဲ့ပွင့်ချက်ကလေးနဲ့မြန်မြန်ပိတ်ကြပါရေဝင်ပြီးမြုပ်သွားမှဆိုးရပါတယ်လေးဆိုတာကစေရနာတဲ့
လေဆိုတာကဘာပါလဲလေကွဲကြီးမစည်းပါနဲ့ဆိုတာစေရနာဇိုးတွေကိုမွေးမထားပါနဲ့လို့ပြောလို့တယ်ဟုတ်လားစေရနာဇိုးတွေကိုအများကြီးသူ့လောင်ထားခြင်းလေကွဲကြီးစည်းသလိုပဲဟိုမှာပင်လဲရေလဲကောင်းမှမြုပ်မလားမျောမလားတခုခုပဲရေဝင်တာတော့သေးကြတယ်လေကွဲလေပေါက်မှာရေဝင်တာမသေးကြဘူးလား စေရနာဇုကိုမွေးထားရင်လောဘယောဒေါသယောမောဟယောအကုန်ဝင်တာပဲအဲ့ဒါရေဝင်တာဟုတ်လားစေရနာကောင်းကောမွေးမိရင်လေကောင်းကိုစီးမိသလိုပါဟုတ်လားအဲ့ဒါကြောင့်လေးဆိုတာကစေရနာလေးဆိုတာကဘာပါတယ်လဲစေရနာပါပဲလေဆိုတာကစေရနာစေရနာရဲ့ သဘောတွေကိုဘုန်းကြီးတို့အကျေပြောဖို့ရန်လေးခုဘုန်းကြီးမှတ်ချက်ကလေးလုပ်လာပါတယ်ဒါပေမဲ့ဘုန်းကြီးတို့သတ်မှတ်တဲ့အချိန်ကိုအတော်လွန်သွားပြီစေရနာအကြောင်းကိုဒီကနေ့ခြံထားခဲ့မယ်နော်စေရနာနဲ့ပတ်သက်တဲ့မှတ်သားပွဲ၄ချက်ကိုဘုန်းကြီးတို့ဒီကနေ့ခြံထားမနေ့ပြန်ကမှဆက်ပြောမှာခုဟိုဘက်ကရောက်အောင်တော့နည်းနည်းလေးကူးကြအောင်ဆိုဟုတ်လားလေဆိုတာကဘာပါတယ်လဲ စေရနာလောတ္တဆိုတာဝရိယလက်ဆိုတာသဒ္ဓါခြေထောက်ဆိုတာသီလဒီအချက်တွေကိုဘုရားတို့ပရိသတ်သဘာဝကြသည်မကြသည်ငြင်းကြည့်ပေါ့သဘာဝမကြဘူးဆိုရင်လည်းပဲငြင်းချက်ထုတ်ပေါ့ကြတယ်ဆိုရင်လည်းဘုန်းကြီးကမ္မဝါဖတ်တယ်လို့ပဲတသမတုံနိဧဝမေတံဒါရယာမိစိတ်စိတ်နေလဲရောက်ပါလား ဒီတော့ရင်ပရိသတ်ပန်းသူတော်ကောင်းတော့လေခွဲလေပေါက်ကြီးကိုစီးမိတဲ့ပုဂ္ဂိုလ်တွေရေလေကောင်းမှရေတွေတော့ဟောင်းဟောင်းဝင်ပြီးတော့လာတဲ့အတွက်ကြောင့်ဟောပဲကန်းကိုရောက်အောင်လှော်ခတ်နေတဲ့အထဲမှာရေကိုပဲ့ထုတ်နေရတာရဲ့လေပေါက်ဖားနေရတာရဲ့ဒါနဲ့ပဲအချင်းကုန်တဲ့ဟိုဘက်ကရောက်ဖို့အဝေးကြီးဟုတ်လားစေရနာဇိုးတွေကိုအများကြီးမွေးထားမိခြင်းဘာဖြစ် လောဘတွေဝင်လာဟဲ့ဒေါသတွေဝင်လာမောဟတွေဝင်လာဒုစရိုက်တွေဝင်လာတဏ္ဍာရရဲ့ဟိုဘက်ကရောက်ဖို့ရန်ဝေးနေတယ်တဲ့ထိုပုဂ္ဂိုလ်ဟာနော်ဒီတော့အဲ့ဒီစေရနာလေးကိုပဲဘာခေါ်တယ်လဲလို့ဆိုတော့ကံလို့ခေါ်တာနော်စေရနာကိုကံလို့စိတ်နဲ့ကြံတဲ့စေရနာစိတ်နဲ့ကြံတိုင်းကြံတိုင်းဖြစ်တဲ့စေရနာကမနောကံပေါ့ ဘာသာကပြောတိုင်းပြောတိုင်းပါလာတဲ့စေရနာကဝစီကံပေါ့ခြေတယ်လက်တွေတလှုပ်လုံးနဲ့လှုပ်တိုင်းဖြစ်တဲ့စေရနာကတော့ကာယကံပေါ့ကာယကံဝစီကံမနောကံတလုံးနဲ့ရဲ့ပရမတ္ထဒသမှာတလုံးနဲ့ရဲ့စေတသိက်50နှစ်မှာဘုရားပရိသတ်ကြီး စေရနာဆိုတဲ့စေတသိက်ကိုသူအရာဌာနလိုက်ပြီးတော့ကံဆိုပြီးတော့အမျိုးမျိုးခွဲပြီးတော့အများဗုဒ္ဓကဟောပါတယ်เนาะစေရနာလေးတစ်လုံးတည်းကိုစိတ်နဲ့ကြံတော့မနောကဘာသာပြောပါလာတဲ့စေရနာဝစီခြေလေးလက်တွေတလှုပ်လှုပ်လှုပ်တဲ့စေရနာကာယကံစေရနာသည်အလှုပ်လှုပ်တယ်တဲ့ဟုတ်လားစိတ်နဲ့ကြံတဲ့အလုံးမဇန်းနဲ့ မျိုးတဲ့အလုံးချိန်နဲ့လက်နဲ့လှုပ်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 တဲ့အလုံးကိုဘယ်သူလှုပ်စေရနာလှုပ်အဲ့ဒီစေရနာဒီသဒ္ဒါဒီဝရိယဒီပညာဒီဆိုတဲ့ဥစ္စာဟာအသက်ရှိတဲ့တတ္တဝါတိုင်းမှာတရိစ္ဆာန်တွေကိုတော့ရေပုံရသဘောအဖြစ်ခြံထားလိုက်အသက်ရှိတဲ့လူသားတိုင်းနတ်ပြမာတိုင်း လူသားတိုင်းရဲ့နှလုံးသားမှာဒီစေရနာဟာမရှိဘူးလားရှိပါပါဘုရားဝရိယကောရှိပါပါဘုရားအေးဘုရားပြိသဒ္ဓါကြတော့ကြွားခြင်းကြွားလိမ့်မယ်နော်ပညာလည်းပဲကြွားမယ်ရှိတော့ရှိတယ်တယောက်ပညာနဲ့တယောက်တော့မတူဘူးရှိတော့ရှိတယ်စေရနာကြတော့ဘယ်သတ္တဝါဖြစ်ဖြစ်အကုန်လုံးအချိုးညီစွာရှိနေကြတာ ဒါကြောင့်ဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့ဟိုတနေ့ကပြောခဲ့တယ်သစ္စာတရားဆိုတာကာလတိုင်းမှန်တယ်ဒေသတိုင်းမှန်တယ်ပုဂ္ဂိုလ်တိုင်းမှန်တယ်က
Paladita Bogomaji Mana Bagole. Siddha the Nansen, Nitema, Siddhana Sure, Siddha the Dalundi, Manogan allow, Wazigan allow, Kayagan allow, allow Domyogu, Lugde Sure Osaha. Oda Bada Dura Sendo, Abida Mago, Lekande, Ludo, Adwe Dalaya, Alolo Bido, Abida Mago, Lemakan, Boda Bada Go, Lemakane, Ludi, Adwe Dog, Tisiranaga, Alumalo, Hulu, Mia, Bionan Dira. Then be Yajo, Sirinaha, did I, Melonida. Pelumu than a ma baby, Sirinaha, did I, Kaikan was Yamanogango, Lonida. Nabia Mari, my web ship. Hold on it down and eat it. Bada Majid, Luyendi, my web ship. Pray that ye. Bada Deja Lemakane, Boguro, my web ship. Tisirina Liga, Amira, a little lonely Suraha. Then ye did money. Hola, and I don't have a call it. This Penequa. But a matter of this, Ne Ria, this, Alu, this, Namu, she are in Tamu go. But a matter of this, Alu, Kobadi, Penequamale. The gay she, the gay Mando, Teya, but a matter of this, real truth, Sura Dubabe. Siranaru, Tataru, Wariyaru, Penyaru, the Geshile Shire, do that the Aliosa, the Gele, Alulu Nijara, Chichinja, Kala Dida Boku, Majui Mandira, Lekanyele, Manabe, Lemakane Lu Adwele, Mandidava, Erago, Paramata, Desa, Real Truth, Dilokovare, the Geshire Desa. Did a Siranago, Lilo the water? Hola Siranago, Lilo the water. Wariago, Lord Tenet, Durello the water. Eri Ligigo, Tain, and Naga, Temasura, Baya, Dire. Eri Rabinia, Guru, Barele, Temalo the water. Hola. Sirena Balo Gonzi Gamu Eli Sirena Manyama Bay and Di Sirena the Attain Shivu Sirena Gomare so be or Gomucho Ain Bazanaga Tamingwe Dong Bazate Mayabu Hola Sirena Balo Gonga Waria Magawin Tamimasayo Tama Shed Hola Sirena Balao Bea Gong Gong Advinya Magao Yen Attainment Shivu. Pray that Sirena Balao Bea Gong Gong Wariya Magao Yen Aluma Shilo Tamimasaya the Lobe. Sirena Balao Bea Gong Zigamo Wariya Magao Yen Tandara Hobe Gango Mayavu. Sirena Balao Bea Gong Gong Binya Mashi, Avinya Mashi Busoja, Binya Sura, Sita de Banga, Binya Indari, Sita de Lu, Domari. Binya, Binya Indari, Sita de, Ayab Yoro Vale, Avinya. Ari Avinya, Kinde, Sita Namad, a low, low, bin, low, low, leve, a tame machine. We van sees it, chim machine, a dojon, Kaji, Matuimbu, Maomimbu. Adinyam Binya Sura Tema Wariya Suraga Ligu Yusha Zire Lote Sirena Suraga Kandaya Lijiva Puru Bredaga Bebo Taimbido Laidwaya Lebo Taimbido Layama Go Sirena Go Sivido Hubekangu Dwaya Hola Akuziaha, Sirenaye, Nyanye, Wariya, Tidonguva. Hola, Ko Sirena, Ko Aku, Ko Wariya, Ko Aku, Ko Alinyango, Ko Aku, Akuzia Deya, Domba. Ada di ba baika we wiharata ada dharana anenya dharana di ba li ro go pinyan pyu pi ro bhon yin lo byo ba de baika we yan do mya o che ta do ada di ba mi mi ro go go
me koja gong di pijue. Adda darana me miro gogo. Go kwe ja gong di pijue. Poito payaga palau jedale. Adda darana go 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 kwe ja gong di pijue. We are at a ne ja gong lo. Dilu mara. Eri loza kamyo go bongiru tabinu bouda be biovare. Tipping my biota bongiru madriva. Go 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 Ada deva mimiro gogo gogo jagong de vivi, ada darana. Ada deva mimiro gogo migo jagong de vivi, ada darana. Mimiro gogo gogo jagong de vivi, we are at a ne jagong law. Gogo go, miko, gogo go, gogo yi, neja. Hello, Piotr. Erago bada vian loe shado. Adeve a USA loe mi chado. Now, then, Pinyashin, the Chuboli, a colon or a mohobau. Ada, Varana, Adago, Gugue, Yamelo, Bodaga, Horere, Dayan Boda, Waraha, Ada, Wara, Yvelo, Sure, Boguri, and now, Dayma, the Chu Shirevia. Go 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 lo so ra go adda aya mimi go go mimi go go lo byo da ho adda lo kho de so lo go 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 byo ni da ma ho bu a da le go khwe pi do ma ya po pi do shin twa aw shi ta che to la ya adda diva be khwe wirada adda tarana aninya tarana ta sin te do dhamma diva be khwe wiharatha dhamma tarana aninya tarana Adda Diba Adda Barana Tago Tapweme Dama Diba Dama Barana Poido Breda Sound Ha Adda Diba Adda Barana Dama Diba Dama Barana Block only Adda Diba Mimiro gogo mi khoja ba adda darana mimiro gogo gogo ja ba dhamma dipa gogo go gogo so da belo gogo ya mle me yin dhamma dipa dhamma go mi khoja ba dhamma dipa dhamma go gogo ja ba gogo go mi kho gogo go gogo so da Go Nalongama, the gay shire, Paramatta, Damago, Miko Yame, Gogue Yame, Lo Solovare. Go Nalongama, Bashi, Sirena Shire, Waria Shire, the Da Shire, Penya Shire, the D Shire, the Mari Shire, Gonda, six to the deity, a Mianji, Golong Gugue Bube. Say Gonsa de Gondi, a Golonga, Dama, Hola. Erari a colo acubu jeep shipare dago mapova Ada diba Ada darana Dama diba Dama darana Only ye may be a yellow bar, no? Mimiro gogo, miko java Mimiro gogo, gogo java Mimi gogo, mikova, gogo basura, vale? So ye? Dhamma diba, dhamma varana, dhamma go, miko java, dhamma go, gogo java. Dhamma ga benam yole, suroma era, adhisi, nao dvajaya aung. Tigani biole de dhamma ga ro, paramattha dhamma, bonyiru, lilung biota vare, siranaye, tadaye, Wariyaye, Siranaye, Tadaye, Wariyaye, Binyaye, Penelole. Siranaga Line Dude, Hobekango, Dubumeno.
Eri sirenago wine biro ting dua maga barile. Penya, waria, dada. Usauna badusura tuibi, hola. Era yang ganga zimanero, ganga jubiro, ganga vanzinero sura di lubionira. Li dezingo pelaye, teyo, kweyo, jueyo, bama donumiaro. Hojala. Li dezingo tole dane. တယ်နဲ့လဲသွားလို့မရဘူးခွက်နဲ့လဲသွားလို့မရဘူးရွက်နဲ့လဲသွားလို့မရဘူးရအောင်မလားမရပါဘူးဒီနေရာမှာဗဒနာပစ္စည်းဟာဗာလဲလေးဒါကြောင့်ဝရိယသတိသမာဓိပညာစေရနာဆိုတဲ့အဲ့ဒီစေတသိက် 간냔ဝရိယဆိုတာပရိသမြာရှင်းသွားပါပြီတဲ့ဟုတ်လားဉာဏ်သည်စေရနာကိုထိန်းတယ်ဝရိယသည်စေရနာကိုတွန့်ပို့တယ်ဟုတ်လားအာကိုရသုံးပါး간냔ဝရိယတရားပြည့်စုံလုံလောက်ပါပြီအတ္တတိပဗိခွေဝိရတအတ္တသရဏအနေညသရဏ ဧကဝေယံတော်များဝိจิตတော်ဒုံမေသင်ခြင်းတော်သည်အတ္တဒီပမိမိတို့ကိုယ်ကိုမိခိုးကြကုန်သည်ဖြစ်၍အတ္တသရဏမိမိတို့ကိုယ်ကိုကိုးကွယ်ကြကုန်သည်ဖြစ်၍ဝိရထာနေကြကုန်လောအနေညသရဏမိမိမှာတဘတချာကိုးကွယ်စရာမရှိကြကုန်သည်ဖြစ်၍ဝိရထာနေကြကုန်လောဓမ္မဒီပမိမိတို့ကျင့်သုံးထားတဲ့တရားသီသာလင်မိခိုးရန်ရှိကြကုန်သည်ဖြစ်၍ ธรรมตารณามิมิโรจินทุงดาเตยันติตาลินโกกวยยาชิจะกองติภิยะอเนญะตารณาโกจิเนเตยามาตะวะตะชะโกกวยเสียมาชิจะกองติภิยะวิหารทานิไลจะเบกงดอลอินติเอตุตัตตะลุณัตโตเสียผิดดอมุโดปะยะทะเวญุติอวสะกรุณาชีตะเมตตาอะภิญหอจะรอมุเกบาเวตะติ ယနေ့ဘုန်းကြီးတို့နိုင်ရွယ်အချိန်ပို့ပါတယ်အချိန်ပို့တဲ့အတွက်ကြောင့်စောစည်းစွာကလာစောင့်ထိုင်ပြီးတော့အချိန်ပို့ထိုင်ရလို့အညောင်းမိတယ်ဆိုရင်ဘုန်းကြီးတို့ကတောင်းပါပါတယ်။ဂိုင်းဥဒ္ဒပနာမနဲ့ဤကုန်ချုပ်ကြမယ်ဆိုကြပါ။နမဝိပေဇဝါဒီနာ အနန္တဇိနသနမဝိပိဇဝါဒီနအနန္တဇိနသနမဝိပိဇဝါဒီနအနန္တဇိနသဝိပိဇဝါဒီနအကြောင်းအကျိုးအကောင်းအဆိုးမှန်သမျှကိုခွဲခြားဝေဖန်သောဝါဒ วิปิสาวาทะရှိတော်မူသောအနန္တဇိနသအတိုင်းမသိအကျွမ်းမရှိယုံမသောတရားတော့ကိုအောင်မြင်တော်မူသောသဗ္ဗညုဗုဒ္ဓအားမေယမာကံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထို့တို့များစွာငါခန္ဓာကိုသူငါသံမောအကျွန်းနှုတ်တော်ဤနမောကိုနှုတ်နှလုံးသုံးပါးပြောင်းပြောမံကိုလျော့၍ကရောမြန်တို့လက်စုံမို့၍ရှိခိုးရခြင်းသည် အတုဘဝတုကောင်းစွာမသွေဖြစ်ပါစေတည်း။နေ့လေးရမြောက်ဟုတ်လား။စတုထာနေ့ဘုဒ္ဓဝါဒအခြေခံသဘောတရားများဟောပြောဝဲကို ဗုဒ္ဓပဏာမဖြင့်စတင်ဖွင့်လှစ်ကြပါစို့နမဝိပိဇဝါဒီနအနန္တဇိနသနမဝိပိဇဝါဒီနအနန္တဇိနသ
Nama Vibhaza Vajina Ananda Zinada Vibhaza Vajina Taisho Java Vibhaza Vajina Ajang Ajo Akang Aso Manamyago Huayjang Vaivang Le Shiveda Vibhaza Vadi Pshita Muda Ananda Zinata Adai Madhi Ajwem Mashi Yau Mada Kileta Dayadogo Aumyanda Muda Tavinyu Bhogda'a Amagam Payadavidado'i Namo Kaya Vazi Mano Chilaya Inzali Nyolaya Lesa Umoye Shikoya Jindhi Atu Kaunzwa Madhwe Shibhazi Dati Udo Nyencha Bauda Wada Chikanda Bauda Yamya Hobya Vema Bonyiru Bidhade Kaunzin Sadangalima Abhidhamma Hudi Abhidhamma Hudi Sore Abhaingo Bonyiro Shaulabhavi Tani Bhyoya Yeno Abhidhamma Hudi Sode Abhaingha Tawwela Udang Bidhavi Lo Yusanayna Pohido Bharita Abhidhamma Dabogo Then Mamadhi Then Bidhan Pshinni Jabhavi Yamanega Tadaya Swanjigo Bonyiro Ajera Wen Pwenle Dembyaga Bibi Tadaya Swanji Kanyang Wariyaya Dabo Tariha Siddhadi Bainega Tadaya Siddhadi Wariya Siddhadi Kansura Siddhana Siddhadi Nyansura Pinyindari Siddhadi Siddhadi Lilungya Dabogu Ponyiru Manika Achep Yoga Erari Akolong Habariyele Abhidhamari Be To Abhidhamadu Ha Boido Brida Abho Turagano Dekhe Shibiro Dekhe Manne Tayari Ito Malika Biyogayde Atema Mi Ima Be Gangani Hove Gang Kutan Lode Boko Teyaka Shanturi Vain Biro Nere Ache Tive Gangani Hove Gang Belu Kuya Malelo Nilangu Pui Shaze Ache Nga Belu Ache Nlo Biyotake Nya Bakao Moh Mao Nyi Chan De De Ache Myo Lo Bonyi Lo Biyogayde Elu Mao Nyi Chan De De Ache Myo Ma Ni Langu Shaven Shadao Lebe Ni Maya Lamaya Pshinne Toh Jin Wengane Shan Siddha Che Lelai Ta Ha Du Adwe Lanza Be Shan Siddha Che Lelai Chindhi Toh Du Adwe Lanza Gali Dwe Tara Pandulai le chi uma shini de li de zengo du di kongong tuilai de. Ponyiru miya bauda di, bauda apshit bhenna ni ni dwa ba le, li ze ngā ni ni dwa le. Bauda apshit fu su biro, aju gaya di ga li ding chi ga ba da dingji, chau ni dong sumba di de. Lien-lien-chi-gabhata-dhi-ne-chau-ne-di-bhauta-mapshimi
ရင်းနှီးရတယ်အရင်အနည်းတွေဖြစ်ပြီးဆိုတော့40ငါးနှစ်ထဲနေလိုက်ရပါတယ်ဒီကနေ့ဘုန်းကြီးတို့မျက်မှောက်ခေအတိအမြဗုဒ္ဓနေနေမယ်ဆိုရင်ဘယ်လောက်ကောင်းမလဲလို့ဒါပေမဲ့မနေသွားဘူးတို့ကလူတို့ရဲ့တဏ္ဍာကနှစ်တရာဆိုတာအသက်အရှိဆုံးခေပဲဆိုတော့တရာကျော်ပြီးတော့ တရားကြော်ပြီးတော့ဗုဒ္ဓသည်မနေခဲ့ဆိုလိုတဲ့အဓိပ္ပာယ်လောကရဲ့နိယာမတွေကိုကြော်လွှတ်ပြီးတော့နိယာမတွေကိုပြောင်းပြန်ဖြစ်အောင်ဘုန်းကြီးတို့ဗုဒ္ဓကမလုပ်ခဲ့ပါဘူး။ဒါအံဩစရာအချက်တစ်ခုပဲ။နှစ်တရာလောက်အသက်ရှိတဲ့ခေတ်မှာငါကတသိန်းတမန်နေလိုက်မယ်ဆိုတာမျိုးဘုန်းကြီးတို့ဗုဒ္ဓကမလုပ်ဘူး။လုံနိုင်စွမ်းမရှိလို့လားလို့ဆိုတော့မဟုတ်ဘူးလုံနိုင်တဲ့စွမ်းရှိပါတယ
ဒီစံငန်းနှစ်ညနေပြီးတော့ဘုန်းကြီးတို့ဗုဒ္ဓကွယ်သွားတယ်ကွယ်သွားပြီးတော့ဒီကနေ့ဘုဒ္ဓရဲ့ကိုစားကျန်ရစ်တဲ့ပိဋကသုံးပုံပိဋကပဲနှစ်ပုံလဲသုတ္တံဝိနည်းအပိဓမ္မာဘုဒ္ဓကွယ်သွားပြီမဲ့ဘုဒ္ဓမိန်တော်မူတဲ့ဇာခာယတ်တို့ဟာမကွယ်သေးဘူးကျန်နေရစ်တယ် အဲ့ဒီဗုဒ္ဓရဲ့စကားရမြတ်ဝိနည်းပြီးတယ်မှာဆိုတဲ့စကားရများယခုဆိုလို့ရှိရင်2005ရာ26နှစ်ခရီးသို့ရောက်ပါပြီ။ဘုန်းကြီးတို့ပြည်တော်စုမြန်မာနိုင်ငံတော်အနေနဲ့ဆိုရင်မူရင်းကြကြကိုတည်ရှိနေပါသေးတယ်။မူရင်းအတိုင်းဒီလင်္ကာတို့ထိုင်းတို့နိုင်ငံများမှာလည်းမူရင်းအတိုင်းပဲတည်ရှိပါသေးတယ်။ အိန္ဒိယပြည်ကနေမြောက်ဖက်ကိုထွက်သွားလိုက်ရနေပေါ်တိဘက်အရှိဘက်နဲ့သွားရင်တရုတ်ပြည်ထိုကနေအရှိဘက်သွားရင်ကိုရီးယားဗီယက်နမ်အဲဒီကနေအရှိဘက်သွားလိုက်တော့ဂျပန်ပစိဖိတ်သမုဒ္ဒရာကြီးရောက်တော့ဆုံးသွားရဟိုဘက်မကူးတော့ဗုဒ္ဓတရားတော်ဟာအဲ့ဒီအတိပြန့်သွားတယ်ထိုမြောက်ဖက်ကို ပြန့်နှံ့ပြီးတော့ထွက်သွားတဲ့ဗုဒ္ဓရဲ့တရားတော်များကတော့မူရင်းအတိုင်းပဲတိုင်းပြည်မှာမှမရှိတော့ဘူးပြုတ်လိုက်တာပြင်လိုက်တာပြုပါပြင်ပါများရင်မူရင်းပြတ်သွားအဝတ်ကလေးတစ်ထည်ဝင်ရင်ဝင်ရင်နဲ့ဆွေးလာအပေါက်ကလေးပေါက်အဲ့ဒီအပေါက်ကလေးဖာနောက်တနေရာကဆက်ပေါက်အဲ့ဒီအပေါက်ဆက်ပါ ဟိုဘက်တနေရာကဆက်ပေါက်အဲ့ဒါဆက်ပါဖာရင်ဖာရင်နဲ့နောက်ဆုံးကြတော့အဲ့ဒီဖာထီးတဲ့အစရိကြီးဆက်ကြံရစ်တဲ့မူရင်းကမရှိတော့မြောက်ပိုင်းကုဏကတရုတ်ကိုရီးယားဂျပန်ဘက်ကိုသွားတဲ့ဗုဒ္ဓရဲ့ပိဋကဟာအဲ့ဒီလိုဖြစ်သွားတယ်အဲ့ဒီလိုဖြစ်သွားတယ်ပြုပြင်ပါများရင်မူရင်းမကြံဒုတိယကဘာစစ်အတွင်းက ပမာပြီးမှာအသုံးပြုပြီးတော့ကြံရစ်တဲ့ဒီကနေ့လက်ရှိဟိုဂျစ်ကားတွေလို့ပေါ်ပြအဲ့ဒါမပူရှင်းနဲ့အမေရိကန်ကလာတဲ့ပစ္စည်းတစ်ခုမှမရှိတော့ဘူးဝိုက်ရှော့ကလုတ်ထဲတာပေါ်ကြီးတို့မျက်မှောက်ခဲ့မှာဂျပန်ကလာတဲ့သုံးမင်းကားတွေလည်းပဲဂျပန်ပစ္စည်းတစ်ခုမှမရှိတော့ဘူးပမာပြီးကဝိုက်ရှော့ဆရာလုတ်ထဲတဲ့ပစ္စည်းကြီးပဲပုံလေးပဲကြံတယ် ဒီတော့ဗုဒ္ဓသာသနာဆိုတဲ့အမိလောက်ပဲကြံမယ်တဲ့အမြောက်ပိုင်းမှာပြုပြင်ထားတာ၄ကြီးပါပဲအဲ့ဒီတော့ပြုပြင်မှာများရင်ဘာဖြစ်တုံးလို့ဆိုတော့ဘုန်းကြီးတို့တန်ရုတ်တ္တနိကေသုတ်တံတစ်ခုမှာဆိုတယ်ရှင်မင်းအဆက်ဆက်တို့ရွှေနန်းတော်မှာအသုံးပြုလာသောသင့်နဲ့တည်းသစ်သန်းနဲ့တည်းကိုပေါင်းစပ်၍ပြုလုပ်ထားတဲ့စီတလုံး ချိန်ဘိုးဘင်းအဆက်ဆက်တို့နန်းတော်မှာအသုံးပြုထုလာတာတတိတိနဲ့တမြို့လုံးတရွာလုံးကြာရနောက်တက်လာတဲ့မိမိမင်းအဆက်ဆက်ရောက်တော့အဖိုးလက်တက်ကစီကြီးဟောင်းပြီးအိုးပြီးအဖွားလက်တက်ကစီကြီးအဖေးလက်တက်ကစီကြီးဟောင်းနေပြီးအိုးနေပြီးဒါကြီးပြင်အောင်မယ်ဆိုပြီးတော့ပြင်လိုက်တာရွှေလေးတွေကွက်တယ်
wiggle it, got there. I jout this see there. She go, we go, jout this see beat or two let yo. Eddie see ye at mammy ro. See so that they done it, the ye dave, hojala. Beauty and gong they look so we met near and beauty and macong jong the wop of ho, hola. Beauty and soraha, lura, look up. The other gamma beauty and beauty and babchele, mooyen, pelt toilet. Now a sense got two ladders, see ye, ping ping don't on me, mother. Me middle letter jar or shooting with a collector, Eddie see two lo me de la. Oh, you know, but in the beauty and sora. ตนเนี่ยนะตัวจี้ปิ๊ดบิ๊บเปลี่ยนยาบาระดาจองบงนี่တော့เทระวาทะพุทธปาทนาสุติกาพุทธกวยปิ๊ดนี่นอกอศีมากัตตปะอศีอานันดาอศีอุปาลีมติจีတို့ฉัมมัตโตมุเกติณีสนิอไตมูวาทะอไต ตะตุมะเต็งมาบิ้วมาเปลี่ยนเบ้เนี่ยทิ้งๆลาแก่เดพุทธะเยวาทะโกบาขอยะเถระวาทะเตตันเนี่ยตะยีเนี่ยเตตะดีไต้ถาเดชวยมกุฉิมมาเนี่ยเดตุยมีมาบ่ฮู้หุล่ะเถระวาทะเนี่ยมหายานะตุอิฉานะจักโกบ่าวิโตปริตะ ลอยๆกูๆตบปอกผู้บุญนี้โตดาရှင်းเล่นติ่มเปาะจิ้มဖြစ်ပါတယ်มหายานะก็สีจี้ကိုช่วยงวยกดตะโลဖြစ်ตัวတယ်บุญนี้โตเทราวาระก็တော့สีကိုเตตานะเตยีเตตานะเตยีเตตานะเตยีดีแดนดีแดนเสร็จเลยล้วบีတော့ทุบตัวပါတယ်ดีกรณีติตะเพ่งเม่งตองอ๋อมีร้องมาเว้เด้ฮล่ะบุญนี้โตปริตาตลอดเลยมีเด้เด้หมาล่ะตาบิเม ตะยีโดเนเนย่อละเดเนตะยีเนเนย่อละเดเนดิ้งสุมีอะเมซีหาดิ้งมาบ่าวเบลอตันบ่าวเลยเนเนทุจีกัวก็ฮล่ะดาจองดีกะนี้บงนี้โดกายางกองเตกะโดพุทธภาษาอะทินนี้เยด้อมมันเจอะยะย่อนี่เดซีจี้มาตะยีลีเนเนเต็มไปดาบ่เนาะบงนี้โดซ้อนไหนตะลอกบ่อลีตะยีเต็มไปดา နောက်ပြန်ထုတ်ရင်ပို့ပြီးတော့မီလာလိမ့်မယ်လို့ထင်ရတယ်ဟုတ်လားဆရာကြီးဦးမင်းတင်မဟုတ်ပါဗျာဘုန်းကြီးတို့တရေတင်းပေးတာဆရာသစ္စာနဲ့တရေစီကိုဒီတိုင်းထားရွှေငွေမကော့လိုက်နဲ့ဟုတ်လားဒါအကောင်းဆုံးပဲတဲ့ဒေတာဝါဒသာသနာကဒီတိုင်းလာပါကောင်းပြီဘုရား 53 ရေကိုပြောပြပြီးတော့ကွဲတော်မူသွားပြီအခုနှစ်ထောင်၅၂၈နှစ်ခရီးသို့ရောက်လာခဲ့ပြီ။ဘုန်းကြီးတို့ပရိသတ်များတလမှာရက်30ရှိပါသည်။ရက်30ရှိသည့်ထိုတလမှာလပ်ပြီးရက်ဆိုတာတရက်တည်း။လပ်ပြီးရက်ဆိုတာ လမ်းမပြီးမိရှိမှာပြီးဟိုအာယူလာခဲ့ရတာ14ရက်ရှိပါတယ်ပြီးပြီးပြီလဲဆိုရောလာပြီးရောတရက်ဆိုတာဘာဖြစ်သွားတာဆုတ်သွားတာဆုတ်ယုတ်သွားတာလာဆုတ်တရက်လာဆုတ်နှစ်ရက်သုံးရက်တပြည့်တပြည့်ဆုတ်ယုတ်သွားတာဘယ်အထိကွယ်တဲ့အထိဆုတ်ပါတယ်ဘယ်အထိဆုတ် နောက်ဆုံးလာကွယ်နေဆိုရင်လလုံးလုံးမမြင်ရတော့တကယ်ပြည့်ပြည့်ဝုံဝုံတွန်းလင်းတဲ့လမ်းပြည့်ရစ်သည်တလမှတရက်တည်းဟုတ်ကြလားရန်သူတွေဝိုင်းအလိုက်ခံရတဲ့လူတယောက်ကမ်းမမှာရပ်ပြီးတော့ဟိုဘက်ကမ်းဖြတ်သန်းမှုနီလန်ရှာနေတဲ့အချိန်ဒီမှောင်ကြီးကြနေတဲ့အချိန် ลากวยนี่ญะตะกองมูหมองนี่จะได้เฉยวิงงะเนี่ยชัดซีลีตะเฉ่แล่ไล่ดอโหเป้ก้านผัดตั้นโบนีลั้นโกตูยะตวาดะบ้องนี่โซโลดิอดิเบกาพุทธศีลดอป่วนท้องป้อละดิโซเรคิดหาลิเลยซีลีตะเฉ่วิงงะเนี่ยเล็ดตะหลอกเบ้เดมาจาไล่ผู้โหล่ะเอริวิงงะเนี่ยเล็ดไล่ติอะฉิงมา
ကျေစီရောင်ကိုကောင်းကောင်းတွေးလိုက်တဲ့ပုဂ္ဂိုလ်တို့ကတော့လမ်းစရလိမ့်မယ်။ကျေစီရောင်လေးလက်ထာမသိဘူးအိမ်မောကြံနေတဲ့ပုဂ္ဂိုလ်များဆိုရင်လမ်းစမရဘူး။ဘုန်းကြီးတို့တဲ့ကတော့ကံပါမှာရက်ပြီးတော့ဘယ်လိုကူးရမလဲလို့နီလန်းရှာနေတဲ့ပုဂ္ဂိုလ်တွေလို့ဘုန်းကြီးတို့တော့ထင်ပါတယ်။ကံပါမှာအိမ်မောကြံနေတဲ့အဆုတွေမပါဘူးလို့ဒီလိုပဲထင်ပါတယ်။ ပဲနဲ့တော့လေးတန်တဲပြောတယ်ဟာမကြောက်ဘူးပဲအုပ်စုတဲမှာရက်နေတဲ့အုပ်စုလားအိတ်နေတဲ့အုပ်စုလားတော်ပါသေးရဲ့အိတ်နေလဲလို့ရှိရင်ဝေငနဲ့ရှာစီးလေးလက်ထာကိုမမြင်လိုက်ရဘူးအဲ့ဒီအလေးရောင်လေးကိုမတွေ့လိုက်တဲ့ပုဂ္ဂိုလ်သည်ကုသမ်းမို့နီလန်းကိုမရလိုက်ဘူးတဲ့ ဖယားသာသနာတော်ခေတ်ကိုအကြာကြီးလို့မထင်တဲ့ခဏလေးရေဘုန်းကြီးတို့ပြည်သားကြီးခဏကလေးရဲ့အဲ့ဒီသာသနာတော်တခေတ်မှာလူဖြစ်ပြန်တော့သာသနာမှသီးတဲ့အချိန်ဟာနည်းနည်းကလေးရှိတယ်အများကြီးမရှိဘူးထို့ကဲ့သို့အလွန်တကြာတူတောင်းတဲ့အလင်းရောင်ကိုအလင်းရောင်မှန်သီးတဲ့အချိန်ကလေးမှာဟိုဘက်ကန်းကိုကူးသန်းဖို့နီလန်းကိုကြိုးစားရွေ့ရှာကြပါကိုကိုကိုအားကိုပြီးတော့ တန်တနာပင်လေကြီးကိုဖြတ်တန်းကြပါလို့ဘုန်းကြီးတို့အုံရောစင်စကားပြောကြလို့ပါတယ်။ကိုင်းတီတော့ဟိုဘက်ကကူဖို့ရန်လေတစင်းရတယ်။လေမပါရီစင်ထားတယ်။တက်ဒီစင်ထားတယ်။ပဲရီစင်ထားတယ်။ဟုတ်လား။အေးဗျာစင်ကျင်ထဆင်လဲအောင်ရွတ်ဒီစင်ထားမယ်ပေါ့။ လူထိုင်စရာထိုင်ကုန်ဒီစင်ထားမယ်ပေါ့ညာရှိသလောက်သာစင်ထားအဲ့ဒီလေပေါ်မှာစင်ထားပြင်ထားတာဒီအကုန်လုံးဟာဘယ်မှာတီးနေလေပေါ်မှာပဲတီးနေပါတယ်တဲ့လေတစင်းကိုဖယ်လိုက်ရင်ကြံတဲ့ပစ္စည်းတွေဘယ်လိုမှသုံးမဖြစ်ကြတော့ဘူးလေကွက်ကြီးကိုဖယ်ထုတ်လိုက်ရင်တဲ့ရော့ရွှဲရော့ခွဲ့ရော့ဘာရော့အကုန်လုံးဘုန်းကြီးတို့ပြိတ္တာသုံးလို့မရတော့ စေတနာဆိုတဲ့ကံတရားတစ်ခုကိုဖယ်ပြစ်လိုက်တာနဲ့ပဲဉာဏ်ဒီဝရိယဒီသဒ္ဓါဒီဘုရားတို့ပရိသတ်အလုံးမဖြစ်တော့ဘူးစေတနာတစ်လုံးကိုဖယ်ထုတ်ပလိုက်ရင်ဘုရားတို့ပရိသတ်ကံမဖြစ်တော့ဘူးတနည်းဆိုရင်တော့စေတနာဆိုတဲ့ကံကိုလက်မခံရင်ဉာဏ်ဒီဝရိယဒီဟိုဘက်ကသဒ္ဓါဒီပညာဒီဘုရားတို့ပရိသတ်ရဲ့ အသောမဝင်တော့ပါဘူးဟောဘကကူးဖို့ရလေတစင်းဒီပဒါနဖြစ်တယ်လို့ပဲဘဝတန်တနာကိုကူးဖြတ်မဲ့ပုဂ္ဂိုလ်တို့မှာတဲ့စေတနာဆိုတဲ့ကံတရားဒီလေတစင်းသဖွယ်အရာရာမှာပဒါနကြကြောင်းစေတနာပေါ်မှာဉာဏ်ဒီဝရိယဒီသဒ္ဓါဒီတတိဒီသမာဓိဒီပညာဒီ အကုန်လုံးစက်ပြီးတော့ဒီနေတယ်ဆွဲပြီးတော့ဒီနေတယ်မိွေ့ဒီနေတယ်ဆိုတာကိုဘုန်းကြီးတို့ပရိသတ်သဘောပေါက်တာကြပါစေတနာသီတာလင်ဒီနေ့ရပဒါနာလေအဲ့ဒါကြောင့်ဒီကနေ့ဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့အားစေတနာအကြောင်းကိုဘုန်းကြီးတို့အနေနဲ့မျှပြောပါမယ်စေတနာနဲ့ပတ်သက်လို့ဘုန်းကြီးတို့အပြီးတော်မှာကျမ်းများကလာတဲ့ မှတ်ချက်ကလေးတွေကိုဘုန်းကြီးတို့မှတ်တမ်းပြုရလာခဲ့ပါတယ်တို့မှတ်တမ်းကလေးများကိုဘုန်းကြီးတို့တင်ပြပါမယ်စေတနာစေတယတိစေတနာစေတယတိစေတနာရှေးဆရာတော်ကြီးများ ဘာသာပြန်သည့်ဩဟာရအတိုင်းဘုန်းကြီးတို့ဘာသာပြန်မယ်သူဘာသာပြန်ချက်ဟာအလွန်ကောင်းပါစေတယတိတိစိတ်စောတတ္တိဖြစ်ခြင်းကြောင့်စေတယတိတိစိတ်စောတတ္တိဖြစ်ခြင်းကြောင့်စေတနာစေတနာမြီဤစေတနာ စေတနာလို့ပြောတယ်အဲ့ဒီစေတနာကဘာလို့တတ်တယ်လဲစေစောတတ်တယ်
Palau cici lili nain dale si suruh ya jimnya ya gohara dekau. Si so sura niyama, si si sasap si au, nu zore lu didi beya. Si so suya nai, si si sasap kelip si lao, nu zore. Tapi ma ucuk ta simbanya me, toto du simbanya le au ma. Si rumbo li basi le, en si men sora si le. เอ็งเชื่อไหมตัวนี้ก็รู้เยอะเยอะเนาะเล็ดเท้าเชื่อไหมยังลูกสูญเสียวดูดีอย่างเชื่อไหมยังลูกสูบบ่แต่ในโลกนี้ลงที่สมัยเชื่อไหมยังยี่สิบบาทดีถ้าพี่ลงยังอายุเกินสามสิบก็ทุกเชื่อไหมยังอากงลงดีเลยดีเลยอาจจะไม่ใช่อากงดีถ้าพี่ไม่บ้าเล่าไปดีดีอะไรเชื่อไหมยังตัวดีถ้าเรื่องอากงตัวกูเรียนบ้ามาไม่ลงไหนพอดูลงมาเลยดูเล็ดเท้าเชื่อไหมยังลูกก็เรื่องอุบาราซาเอ็งเชื่อไหมยังอากงลงส่งเยอะอย่างเลยแต่พี่ยังอายุอย่าง
ရှင်ဘရင်ကြီးအတင်ပြတယ်ရှင်ဘရင်ရဲ့အမိန့်တွေကိုသေဆောင်သွားတယ်တိုင်းပြည်ကိုပြန်ပြီးတော့ချမှတ်ပေးတယ်တလောက်ပြောခြင်းဘုရားတို့ပရိသတ်သဘောပေါက်ပါတယ်နော်ဂျာရဲကအရှင်မင်းသည်တိုင်းပြည်ရာတွေကိုအကုန်လုံးသေဆောင်လာပြီးတော့ဘယ်ပို့ ရှင်ဘရင်ရဲ့အမိန့်တွေကိုသေဆောင်လာပြီးတော့ရှင်ဘရင်ရဲ့ဆုံးဖြတ်ချက်တွေကိုသေဆောင်လာပြီးတော့အရှင်မင်းကဘယ်ပြန်ချပေးလိုက်တိုင်းပြည်ကိုပြန်ချပေးလိုက်တယ်တိုင်းပြည်ရဲ့အရေးအရာရှင်ဘရင်ရဲ့အမိန့်ဆုံးဖြတ်ချက်ထိုနှစ်ခုကိုအလဲကောင်းကစိစပ်ပေးနေတာစိစိစန့်စန့်ဖြစ်အောင်နှိုးဆော်ပေးနေတာအရှင်မင်းစေရနာသီအရှင်မင်းနဲ့တူ၏ စေရနာသီအရှင်မင်းနဲ့တူ၏တိုင်းပြည်ရဲ့အရေးအယံများရှင်မယင်ထံရောက်အောင်သေဆောင်လာတယ်ရှင်မင်းကြီးရဲ့အမိန့်နဲ့ဆုံးဖြတ်ချက်တွေကိုတိုင်းပြည်သို့ပြန်ရောက်အောင်ပို့ဆောင်ပေးတယ်အဲ့ဒီစိစံမှုနှိုးဆော်မှုကိုဘယ်သူပြုအရှင်မင်းပြုပါတယ်ထိုနည်းတူစွာထုတ်ဥပမာအတိုင်းပဲ စေရနာသီအရှိမေစိတ်ဆိုရာကရှင်ဘယံစိတ်ကရှင်ဘယံစေရနာကအရှိမေဟုတ်လားစိတ်ကရှင်ဘယံစေတနာကအရှိမေဘုရားတို့ပရိသတ်ကြီးအဘိဓမ္မာဆိုတော့စေတသိက်ဘယ်လောက်ရှိပါသလဲအဲလေးတန်တော်တော်ပြောတယ် စေတသိက်ဆိုတာ52နှစ်ကစနှစ်ထဲမှာစေတနာသည်စေတသိက်တလုံးဖြစ်ပါတယ်စေတသိက်ဆိုတာဘာလဲဟိမေးရင်ပရိသတ်ကိုအလွယ်ဆုံးပြောပါမယ်စိတ်နဲ့တွဲပြီးတော့အလုံးလုံးထားကိုစေတသိက်ခေါ်တယ်စိတ်နဲ့ရှင်တွဲပြီးတော့အလုံးလုံးကြတာသဘောတွေဟာစေတသိက်ပါ ခဲလို့ပြောတော့စိတ်နဲ့လက်တွဲပြီးတော့အလုံးလုံးကြတဲ့သဘောတရားများသည်စေတသိက်ပါအေကုပ္ပါဒအေကဏီရောဓာဆိုရင်ဘိဓမ္မာဒသင်္ဃဟကျမ်းမှာလာတဲ့အဲ့ဒါပတ်ကြည့်ကြပါစိတ်နဲ့လက်တွဲပြီးတော့အလုံးလုံးကြတဲ့သဘောတရားများသည်စေတသိက်ပါစေတသိက်52ရှိတဲ့အထက်မှာခုနကစေတသိက်မှတ်ချက်ရအောင်ယူထားနော် စိတ်နဲ့လက်တွဲ၍အလုံးလုံးကြသောသဘောတရားများသည်စေတသိက်ဖြစ်ပါစိတ်သည်ရှင်ဘရင်လို့အကုန်လုံးကိုလွှမ်းမိုးအုပ်ချုပ်တာစေတသိက်တွေကအဲ့ဒီရှင်ဘရင်လို့ခေါ်တဲ့စိတ်နဲ့လက်တွဲပြီးတော့ဗာလဲအလုံးလုံးကြရတယ်ထို့ကဲ့သို့အလုံးလုံးရတယ်စေတသိက်အလုံးကိုဥဆောင်ပြီးတော့အလုံးလုံးသွားမှာက
Sirena. Tapi Sira Dibang Balaku do the Us on the Lelo Soye. Nazan Nit Shia doing. Nazan Nitema Sirena Pandi. Nazan Tiku Duga Usamare. Hola. Tito Jan Sida Ding Nazan Tidu ye a locasa. Sirena Madaba. Chando Sida Ding Nazan Tito e a locasa miago. Ayaya vidan de sine twa sabbi niraha alegaunga sirena. Pyambiome sirena madava. Nase delondo sidadido e aloke sa miago. Ayaya vidan do sine twa sabbi nire. Siza bi nire suraha. Alegaunga sirena. No? Ubamaline due maddo loere. Seku shimbayin neyata. Jane sida de ngaze digu. Tendu bidadi ye amukeisa rilu the bota. Jan sida de ngaze di ye alokeisa rigo. Tendu bidadi ye alokeisa rivelo the bota. Alegaunga sirena ga. She meant that way, song yet by the Lu Majaba. And she meant a pair to like be so ye. Shimbayen, eh? Then to be that, eh? Shimbayen, boy to breathe that ye. Jinja Masiro, who no? The Bobo on Senza, boy to breathe that, da, Nanshi, the Boko, the Senza Lu Yak. Take so much Shimbayen, ye. Who jilly do you got leather mad yawa? Bellu lo says salo ya. Take zonga shimmyenel. Lambo madame zi lede, munisabe alo the maha. Bellu lo says salo ya. Jare my sessa beaded bogu. Does on de yaw shima be. Shimmyen alo sanda. Leather maye the bawa. Leather maye alo sanda. Shimmyen the bawa. Da janga sessa beaded lu shima dime. เอริโลมันบ่ยินจ้าเป็ดนี่จึงบุรุษบริษัทบ้ามาลุกงานไก่งานอ่อๆมีๆตื่นๆเจเจบ่ผิดจ้ะสิรณาที่เอริโลว่าเด้ฮล่ะสิตยิตะลักขณะสิรณาโลกูบ่งี้ยีไปถ่าดากะเบลุแลสิตยัตติติสิรณาเอ้อล่ะกูเปลี่ยนพี่รอ เสดยิตะลักขณะสิรณาโลมาไล่บาตบอดุรุบะเวโหมาสาจองยีโบยะเนยาเนโลบุงยิตะจองฉันเป็ดแก่เสดยะดีดีเสดยะดีดีสิสอดัตติภิเชิงจองสิสิสัสสะภิอองโนโซดัตติภิเชิงจองอะเดิเวกะดิโลตวะสิสิสัสสะภิโพ นูซอบีเดตะดาก็บ่าวิรบริตาสိတ်มาตะดาก็สိတ်มาจี้เดสိတ်ก็ตี้เดตะดาเนี่ยสိတ်สิ้นเนี่ยตะดาจาเรมาซีซะวีราหาสีระนาวริยะก็อลุลุ้มเมสိတ်ก็ตี้เดเอวริยะเนี่ยสိတ်สิ้นเนี่ยวริยะจาเรมาซีซะบีณีราสีระนาเนี่ยได้มาปริตาจี Sirena Pajong, Sirena Pajong, the Bobo. Binya Suraga, we ban Sizeme. Sika, we ban Sizetago, Vime. Eri Jarema Siza Bilaitaga, Sessa Bilaitaga, Sirena. Sirena Niarain Bar. Kilu Bioyeno, Salube. Hingwa Daga, Hingwa Tema. Who do the match on top of Yahola? Hingwa de ga hingwa terma, sama bay, bama ayaba, mashibu. Do the malezara zajina babali, do the majalu mazara. Eh, Eddie was sitting up on it, do the lay so a mibu jonsaka billion hos halove, de hola, salova. Ayaya sirena, ye ji jungle, break the bound to rock on the babu. Sita, ya didi sirena.
Sisi sasabhi aung nu so da so jang sirena kobadi. So jang lakana shirago sirena lo mapo. Si so jang lakana shidigo sirena. Hola. Shina desin delero barere. Ayuhana rata. Ayuhana sura. Atoke. Shambhayin kaisayo, tanbi kaisayo. Shambhayin kaisayo, tanbi kaisayo. Eri na kaisayo longo jagani. Abhyetan atho nita badu wale. Eishe me. Seye dhimu kaisayo. Tata wariya sadhido ye, jijin atho chen sa shire kaisayo ego. Jareka nibido, aumyen vansi subido, atho bhi nita ha. Sirena. Sirena ha bhaagkaisa gu saungyat le soye. Jaga ni atukde kaisa gu du saungyat. Shemayin kaisa ne, tenbi kaisa, dinaku jaga ne, en shimenga abhyantan saungyat le wabhe. Seja dhimu kaisa, dharavariya santhiru ye, jijin, biro, atukjin sashire, tutu kaisa le. Aumi mini bibu, jagani, bintan atu biniraha, sirena. Hola, erayam ayu hanarava, atu ching sura aluk geisago, sirenaga, sound yet bare. Shemayangole, noza, tendu bidare gole, noza. Shemayango, noza jim, amincha biva, sumcha che biva. Then will be that they go like a little java, juza java. And she may together no soja case as sung with the low babe. Sirena di sika, divo, the da warrior sadiroga, jivo, atopo. Charekandi biro duga, mabia, luma niada. I say niada, era sirena ga lunida. Sirena the lone told you, never bama a loma shibu. No? Eraha Baridaya, Dibu Luedila. Time you go Dibu Luemla? Luebu alone kekir at the ball, alone nunyan at the ball, alone thing with at the ball. Shile she need it, manlem man need it. Take a sheet again, man be me, Baridayi, Dibu Yanjaro, Babi. Kekir need it, subtle truth for era. The kid nunya ne disataya. Hola. The gay she again mambi me ribu yan de keke long lo. Alon nure the word deya. Subter truth abirma sura. Subter truth alon nunya de muido. Disataya go abirma lo covarelo.